အပြင်သားတော့မဖြစ်ကြပြောနေကြတော့ဆိုမင်းကလေးလို့နည်းနည်းတော့ကလေးအရာဆိုင်မှာစုမှာဆိုလို့မနေရဲဘူးပေါ့နော်အခုနောက်တက်လာတဲ့ကလေးလေးဆိုအဲ့လိုမဟုတ်ကိုစကတ်လေးနေပါနည်းနည်းနောင်းနောင်းပေါ့နော်တိုက်တယ် over item လေးအရှင်ခေဟို main share တွေကစားအခုကနည်းနည်းပိုများလာတယ်ပေါ့နော်ပိုများလာတယ်နောက် fully တင်တယ်đâu đi ô ngáo lết mắt lên này tê chả lâu vậy cha tôi anh cha thằng thằng nha ha cha thôi đi à à tôi lôi à thao à đi qua tây bao nhá giống mà cha nói qua đi qua tây bao nhá mà bố cha số như thế bây giờ chỉ cú đây lục đây mà cú đây lục đây cái gì quaရောက်တော့အကုန်ဆွဆွဲထားတာတခါတည်းဆွဲတာကျမအိမ်နဲ့ထမင်းနဲ့ပါသွားတာအပေါ်အိမ်နဲ့ဆွဲဆိုကျမချွတ်ပလိုက်တာဟုတ်ကြအကုန်ချွတ်ချပလိုက်တာဘာမှမရှိတော့မရဘူးလေကူးလို့မရတော့အောက်ကဆွဆွဲထားတာထမင်းချွတ်ဝက်ထားတာထမင်းမှချွတ်ကြထားတယ်အေးမအောက်ကလူရကတော့ပိတ်သိပ်ပြီးတော့ဒီလေထဲမှာအကုန်ဆွဆွဲတာဝမ်းဆွဲထားတာကျမသမီးလေးကရေကူးတတ်တယ်အောက်ကဆွဲထားလို့သိရတာသူ့ဆွဲငါဆွဲပေါ့နော်ဆွဲကြတာပေါ့အဆွဲတော့ကျမအကုန်ချွတ်ကြပခဲ့တာကျမဆွဲရင်ကျမအကုန်ချွတ်ပါတာအိမ်ဆွဲအိမ်ချွတ်တယ်ထမင်းဆွဲရင်ထမင်းချွတ်ကြပခဲ့အကျမမအပေါ်အိမ်နဲ့ထဲနဲ့ကတော့မျောတော့တာကောဘာမှမပါတော့ဘူးအမနဲ့မိုးလေးမှအမပြနိုင်ကလေးပတ်ပြီးရှောက်ကောင်းတော်ရင်နာဘူးကောင်းတယ်